kit kit cup pick sackအိမ်မှာဆိုလို့ရှိရင်ဒီဖဲpick ဆိုလို့ရှိရင်အဲ့ဒီမှာ ck နှလုံးစလုံးကခက်ထွက်တယ်ဒါကြောင့်မို့လို့အတန်တန်ပဲသွားတယ်ပေါ့နော် c လည်းတန် k လည်းတန်ဆိုတော့ ck ခက်ဆိုတော့ဖဲpick pick s အကလည်းအဲ့လိုပဲ s sackဘာလို့လဲဆိုတော့သူက ck ရ c ရလဲ cat k ရလဲ cat အတန်ထွက်တူတယ်နှလုံးကိုတန်ပဲမှုလို့ဒါတန်ပဲသွားတယ်ပေါ့နော်ကဲမေမေတွေစူးစမ်းပြီးတော့သင်ကြည့်ပါကျေးဇူးတင်ပါတယ်မာလာရှိလဲမှန်သွားလို့ရပါတယ်မေးချင်တာလေးရှိလဲမှန်သွားလို့ရပါတယ်လိုက်အောင်ရှင်းလေးလုပ်သွားပေးပါအတန်တွဲစနစ်ကလေးနဲ့စာဖတ်ခြင်းကိုလေ့လာပြီးတော့မေမေတွေလည်းသင်ပေးပါစူးစမ်းပြီးတော့သင်ယူကြည့်ပါ